Venga, así, malo, emocional, y te dije que la situación no te iba a querer tener que ocupar, no te tenía que llevar a llevar a cargo de emocional, su vez, pensar que es de voto para abajo, de sinales, no te iba a querer. Si te no te iba a querer, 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 no te iba a querer,高木的世界上，这里面人生不多吧？哎，毕业那么多，酒店比什么都要办的，别来些比什么卡拉舞撇单吧？没，今天呢，我都要毕业那么多，你妈也古巴世界上这一路上那个天朝浪漫的老师，共同的鼓励阿刚那位，今天我都要毕业那么多，古也世界上这边古古提起来的哟，古米那么些也，古也世界上这边的古比哪里比哪里？My install who saw it, I mean, who did a massive sort of thing. I think so much today, a great job. Who could say, who could teach it, and who could teach it, which by it. A great job, who could I know, who could have tried to be a drop up. A joke is who Yashi's in it, the Nali who alone may take a picture of who could call it by it. Jesus to my. Who alone to who needs an hour?ကိုဘွားမှာကိုလက်ရှိကြုံနေရတဲ့မိသားစုရဲ့အခြေရေးစီးပွားရေးအိမ်တောင်ရေးလူမှုရေးဘဝရဲ့အောင်မြင်ရေးစတဲ့ဘလို့အရေးမျိုးမှမဆိုကိုဟာစိတ်တော့ကရောက်နေရသလားစိုးရိမ်ပူပန်မှုဖြစ်နေရသလားမပြောမရွှင်ခံစားနေရသလားကိုလိုချင်တဲ့အရာတွေကိုဖန်တီးရယူကြိုးစားရတဲ့အချိန်မှာဘဝရဲ့လောကဒဏ်တွေနဲ့ကြုံနေရလို့ခုခုကိုယုံကြည်ချက်ပျောက်ဆုံးနေသလားကိုလိုချင်တဲ့အိမ်မက်ပန်းနိုင်ငံအတွက်ကိုကိုဟာအရှုံးပေးလိုက်သလားလက်လျှော့လိုက်သလားစတဲ့ဘလိုမျိုးစိတ်ခံစားချက်မျိုးကိုဆိုတခုသုံးဖို့တခုထပ်မကကိုဟာခံစားနေရပြီဆိုလို့ရှိရင်တော့အားလုံးကိုသတင်းကောင်းလေးတစ်ခုပေးချင်တာဟာဒါဟာကိုကဖန်တီးထားတာဖြစ်တဲ့အတွက်ဒီအရာတွေအားလုံးကိုဟာပဲစတင်ပြီးပြန်လည်ပြီးပြောင်းလဲနိုင်တယ်ဆိုတာကိုအားလုံးကိုပြောချင်ပါတယ်ဒါပေမဲ့နီးလန်းတော့သိဖို့လိုပါဘူးအဲ့တော့ကိုဟာကိုလက်ရှိကြုံနေရတဲ့အခြေအနေကနေကိုဖြစ်ချင်တဲ့အိမ်မက်ပန်းနိုင်တကူဘဝတကူတည်ထောင်နိုင်မှုအတွက်ကိုကိုဟာစတင်ပြပြောင်းလဲဖို့အတွက် ready ဖြစ်ပြီဆိုလို့ရှိရင်တော့အားလုံးကို mind body emotion စိတ်ခန္ဓာစိတ်ခံစားချက်ဒီသုံးခုရဲ့ connection stream အကြောင်းနဲ့ psychology ဆိုတဲ့စိတ်ပညာအကြောင်းကိုသင်တန်းအနေနဲ့ကျွန်တော်ဖန်တီးပေးထားတဲ့ successful life emotional intelligence ဆိုတဲ့သင်တန်းလေးနဲ့အားလုံးကိုမိတ်ဆက်ပေးခြင်းနဲ့ဒီသင်တန်းဟာသင်တန်းသားပေါင်း 1800 ကျော်တက်ရောက်ပြီးခဲ့ကြတဲ့သင်တန်းပဲဖြစ်တယ်။တကယ်လို့ကိုကဒီသင်တန်းကိုတက်ဖို့အတွက်ကိုစိတ်ဝင်စားရဆိုလို့ရှိရင်တော့ဒီ Carlos John Beach ရဲ့ message box ထဲမှာစိတ်ဝင်စားပါရသို့မဟုတ် interested ဆိုပြီးရှိပေးပါ။ဒါဆိုလို့ရှိရင်ကျွန်တော်ရဲ့ team ကဒီသင်တန်းတက်ရောက်ဖို့အတွက်အသေးစိတ်ကိုပြန်လည်ပြီးတော့လမ်းညွှန်ပေးသွားမှာပဲဖြစ်တယ်။သင်တန်းအသေးစိတ်ကိုလည်းပြန်လည်ပြီးတော့ပို့ဆောင်ပေးသွားမှာဖြစ်ပါတယ်။အဲ့တော့အခုလိုမျိုး topic လေးကိုကြိုင်ရက်တက်တယ်ဆိုလို့ရှိရင်တော့နောက်ပတ်တည်းအပတ်တည်းပါတယ်ပုံမှန်အများနဲ့ကြည့်ရှုလို့ရအောင်ကျွန်တော်ရဲ့ Facebook page ကို like and follow လုပ်ထားပါ CFS လုပ်ထားပါကျွန်တော်ရဲ့ YouTube channel ကိုလည်း subscribe လုပ်ထားပါကျွန်တော်ရဲ့ Instagram account ကိုလည်း follow လုပ်ထားဖို့အတွက်ပြောချင်ပါတယ်အဲ့တော့နောက်တစ်ပတ် video တွေမှာပြန်ပြီးတော့တွေ့ကြပါမယ် bye bye